တလတာတွေအမြင်များမှပြောတော့ကန့်ချက်မှာတလတာဆိုတာဘယ်အစလဲဆိုတော့အခုရောက်လာမယ်သတင်းချုပ်လာပြေကနေပြီးတော့နောက်တဆောင်မုံလာပြေအထိပေါ့နော်ဆရာမကတနင်္လာရက်ရက်တည်မှုနဲ့တလဆိုတဲ့အနေအထားကိုတွက်ထားတာဖြစ်တဲ့အတွက်ဒီဘက်နော်ဒီဘက်လာပြေကနေဟိုဘက်လာပြေပေါ့နော်အဲ့ဒီအတော်အတွင်းအချိန်ကာလကိုရည်ညွှန်းပါတယ်ဟုတ်ပြီအဲ့တော့အခုဆရာမစပြီးတော့ပြောပါတော့မယ်နော်အဲ့တော့ဆရာမရှေ့ကပြောခဲ့သလိုပဲနော်အခုဆရာမဟောပေးတဲ့အမည်များမှပြောတော့ကံကြမ္မာဆိုရာဟာမိမိကိုအများကခေါ်တဲ့အမည်ဖြစ်ရမယ်နော်အများကခေါ်တဲ့အမည်ဖြစ်ရမယ်တကောင်စင်းထဲမှာမှတ်ပုံတင်မှာအချို့ကအမည်တစ်မျိုးဒါပေမဲ့အပြင်အဲ့ဒီအမည်ကိုဘယ်သူမှလည်းမသိဘူးခေါ်လဲမခေါ်ဘူးဆိုရင်အဲ့ဒီအမည်ကိုမယူပါနဲ့အပြင်မှာလူခေါ်များတာအတုံးများတဲ့အမည်အဲ့ဒီအမည်ကိုပဲယူပေးပါနော်အဲ့ဒီအမည်ရဲ့အဟောကိုပဲနားထောင်ပေးပါဟုတ်ပြီနော်စပြောပါမယ်တနင်္ဂနွေနန်နဲ့နော်အစပြုတဲ့အမည်ပိုင်ရှင်နေတနင်္ဂနွေနန်ဆိုတာအာအီအီအူအူအေအေအောအောအန်အာနော်အဲ့ဒီအတန်နေထွက်တဲ့နော်အက္ခရာတွေနဲ့အစပြုထားတဲ့အမည်ပိုင်ရှင်တွေပါတဲ့အဲ့ဒီတနင်္ဂနွေနံနဲ့အစပြုတဲ့အမည်ပိုင်ရှင်တွေကအိမ်မြေနေရာဆိုင်ရာတွေဝယ်ယူရာရောင်းချတာတွေအောင်မြင်မဲ့လာတလာဖြစ်ပါတယ်တဲ့နော်စက်တူလို့ရမယ့်အလုပ်တွေပေါ်လာမယ်ပညာရေးလမ်းချောင်းအသစ်တစ်ခုကိုလည်းပြောင်းရလိမ့်မယ်ဒါကတော့ပညာသင်ကြားနေတဲ့အရွယ်ပညာသင်ကြားနေတဲ့လူတွေအတွက်ဖြစ်ပါတယ်နော်ဒါပေမဲ့အခုခက်ကတော့ပညာသင်ကြားရဲဆိုတာဟာကလေးမှမဟုတ်ပါဘူးနော်လူကြီးပိုင်းတွေဟာလည်းအတက်ပညာရက်တွေနဲ့ပတ်သက်ပြီးသင်ယူသင်တာတွေအများကြီးသင်ယူနေကြတယ်။အော်လုပ်ငန်းဝင်ဝင်နေလေပဲလုပ်ငန်းဝင်နဲ့သက်ဆိုင်တဲ့အတက်ပညာသင်ယူဖို့အခြေအနေတွေပေါ်လာရင်လည်းသင်ယူရမှာဖြစ်ပါရဲ့နော်အဲ့တော့အဲ့ဒီလိုပညာရေးနဲ့ပတ်သက်ပြီးတော့လည်းပဲတဲ့နော်ဒီလမ်းကြောင်းအသစ်တစ်ခုကိုထပ်ပြီးတော့ပြောင်းလဲသင်ယူရမယ်လမျိုးလည်းဖြစ်နိုင်တယ်လို့ဖော်ပြရတယ်မိမိထက်အသက်ကြီးတဲ့သူနဲ့မိမိထက်အသက်ကြီးတဲ့သူနဲ့ချစ်သူဖြစ်ရမယ်အခြေအနေမျိုးတွေပေါ်လာလိမ့်မယ်တဲ့နော်အမျိုးသားပဲဖြစ်ဖြစ်မျိုးသမီးပဲဖြစ်ဖြစ်နော်တနင်္ဂနွေနံနဲ့အစပြုထားရင်အိမ်အောင်တယ်များကတော့သားသမီးရတနာထွန်းအားနိုင်တဲ့လာတလာဖြစ်တယ်လို့ဖော်ပြပါတယ်တဲ့နော်နောက်ကျမ်းမာရေးရတော့နားနဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုသတိထားဖို့လိုပါတယ်တဲ့နားဦးရာနားကြိုက်တာနော်နားကြည်ယူရာနော်အစရှိတဲ့ဖြစ်မော့နာနဲ့ပတ်သက်တဲ့ကျမ်းမာရေးကိုတော့ဓာတိထားရမှာဖြစ်တယ်။ဒါကြောင့်တနင်္ဂနွေနံ့နဲ့အစပြုထားတဲ့အမြီပိုင်ရှင်နေ့အတွက်ပြုလုပ်တဲ့ကုသိုလ်ရေတရားကတော့အပတ်စဉ်တနင်္ဂနွေနေ့တိုင်းအုံဆုံးချက်ပြီးတော့ဖရာရှင်ကိုဆုံးကတ်လှူတဲ့ကုသိုလ်ကိုပြုလုပ်ပေးသွားပါလို့နော်။တနင်္လာနံ့တနင်္လာနံ့နဲ့အစပြုထားတဲ့အမြီပိုင်ရှင်နေ့နော်အဲ့ဒီအမြီပိုင်ရှင်တွေကတော့အလုတ်ကိုင်းအခွင့်အလန်းတွေတာယာလိမ့်မယ်တဲ့เนาะကိုလုံနေတဲ့အလုတ်ဟာဝန်ထမ်းဖြစ်ရင်လဲဝန်ထမ်းနဲ့သက်ဆိုင်တဲ့အခွင့်အရေးစီးပွားရေးသမားဆိုရင်လဲစီးပွားရေးနဲ့သက်ဆိုင်တဲ့အခွင့်အရေးပေါ့เนาะအဲ့ဒီလိုလေးတွေတာယာဖို့ရှိပါတယ်တဲ့နာမည်ဂုံတရင်ကြီးလိမ့်မယ်တဲ့ဒါအလွန်ကောင်းတာပေါ့เนาะနာမည်ဂုံတရင်ကြီးမယ်ဆိုတော့ကောင်းသောဂုံတရင်ကိုပြောတာเนาะမိမိစွမ်းဆောင်ရည်ကိုအများကလက်ခံဂုံပြုကြလိမ့်တယ်ကိုစ조사တယ်ကိုစ조사တဲ့ဟာကိုဟာဟုတ်တယ်ဟုတ်တယ်သူလောက်တာအောင်မြင်သွားတယ်ပေါ့နော်အဲ့တော့အာဒီအောင်မြင်မှုဟာသူ့ကြောင့်ဆိုတာမျိုးပေါ့အဲ့တော့ချို့ရှိပါတယ်မိမိက조사တယ်နော်ညံအားကာယစွမ်းအားနော်စွမ်းအားတွေအပြည့်သုံးမိ조사တယ်နောက်ဆုံးပဲအောင်မြင်တဲ့အချိန်ကျတော့မိမိရဲ့조사ထားတာအရာမထင်မဲနဲ့အခြားသူကဝင်းမိနေရယူသွားတာတွေဒါတွေဘဝမှာနော်အများကြီးရှိပါတယ်ဒါပေမဲ့ဒီဇာတာရှင်ကတော့ကိုလှုပ်တဲ့အလုပ်အပေါ်မှာအောင်မြင်မှုလည်းရမယ်။နာမည်ကုန်သတင်းလည်းကြီးမယ်။မိမိလှုပ်တဲ့စွမ်းဆောင်ရည်ကိုလည်းပဲအများကအသိအမှတ်ပြုမယ်။ဒါဆိုရင်ပင်ပန်းရချိုးနှက်တာပေါ့။နော်။လုပ်ငန်းဝင်ဆိုင်ရာအတတ်ပညာရက်တွေကိုလည်းပဲရက်တိုသင်ယူရဖို့ရှိပါတယ်တဲ့။နော်။ဒါလုပ်ငန်းဝင်နဲ့သက်ဆိုင်တဲ့ပုံကိုယ်တွေကိုရည်ညွှန်းပါတယ်။နော်ကျမ်းမာရေးရတော့ one bite လေနာမယ်လို့ဆိုထားတဲ့အတွေ့ဒါကိုတော့တရိပ်ထားရမှာဖြစ်ပါတယ်အချိန်ရမှသည်အိမ်အောင်ရေးတို့ပြောင်းလဲရန်စီစဉ်သူများအောင်မြင်ပါလိမ့်မယ်တဲ့ဆိုလိုချင်တာကချစ်သူတွေအိမ်အောင်ပြုတ်ဖို့နော်စီစဉ်ထားတဲ့သူတွေတနင်္လာနံ့နဲ့အစပြုတ်ထားတဲ့ပုံကိုယ်တွေဖြစ်မယ်ဆိုရင်နှောင်းဦးမှာအမျိုးသမီးနဲ့အမျိုးသားမှာနှောင်းဦးစလုံးတနင်္လာနံ့နဲ့စထားရင်တော့ဒါပြည့်ပြည့်စုံပြီပေါ့
အကယ်၍မြန်တဦးတယောက်ကတနင်္လာနေနဲ့စထားတဲ့သူများဖြစ်ခဲ့မယ်ဆိုရင်เนาะအချစ်ရဲကနေအိမ်အောင်ရဲကိုကူပြောင်းမဲ့အစီအစဉ်နေရေးဆွဲတဲ့နေရာမှာအောင်မြင်မဲ့လာဖြစ်ပါတယ်တဲ့เนาะအဲ့တော့အစီအစဉ်ရှိတယ်ရေးဆွဲတော့မယ်ဆိုရင်เนาะတနင်္လာနေနဲ့အစပြုတဲ့အပြည့်ပိုင်ရှင်မိတ်ဆွေတွေကဒီလထဲမှာအစီအစဉ်ရေးဆွဲပါပေါ့เนาะနောက်ပြီးတော့သူကမပြီးသေးဘူးတနင်္လာကမထင်မှတ်ထားတဲ့ခရီးတွေကိုလည်းသွားရလိမ့်မယ်လို့ဆိုပါတယ်မထင်မှတ်ထားတဲ့ခရီးဆိုတာကတော့ကိုကကြိုပြီးတော့ငါဘယ်နေ့တော့ဘယ်ချိန်သွားမယ်ဆိုပြီးတော့စီစဉ်ထားတာမဟုတ်တဲ့ခရီးမျိုးပေါ့နော်အဲ့ဒီခရီးမျိုးတွေသွားရဖို့ရှိပါတယ်တဲ့အဲကုသိုလ်ရေရအနေနဲ့ပြုလုပ်ရမှာကတော့တဲ့သူကနည်းနည်းလေးဘယ်လိုခေါ်မလဲဆိုတော့အာယုံဆိုင်ပြီးလုပ်ရမယ်ဟာတော့ရှိတယ်နော်သူကဘာလုပ်ရမလဲဆိုတော့တက်ရှာအဖြူရောင်၃ခုမှာမိမိရဲ့အမိအပြည့်အစုံကိုရေးပါတဲ့တက်ရှာမှာဆိုတက်ရှာဆိုတာလေတခုံကုတ်ကားမှာတလို့လေအချွန်လေးနေနော်အဲအချွန်လေးနဲ့ဟိုအလံလေးလို့ဟာမျိုးအဲ့ဒါတက်ရှာအဲ့ဒီတက်ရှာအဖြူရောင်၃ခုမှာမိမိရဲ့အမိအပြည့်အစုံကိုရေးအဲ့ဒီရေးတဲ့နေရာမှာတဲ့ဗာအခရာကိုပဲရေးပါတဲ့အမိမရေးနဲ့နော်ဥပမာပေါ့ဥပမာခင်ခင်ဝင်းဆိုရင်ခခဝဒါပဲရေငါအဲ့လိုပြောချင်တာအခရာကိုအစင်တိုင်းရေးမယ်တဲ့เนาะအဲ့ဒီကြက်ရှာမှာရေးရမှာเนาะပြီးရင်ဖန်ခွက်ထဲမှာဖန်ခွက်တစ်ခုမှာစံထဲ့တယ်စံထဲ့ပြီးခုနကကြက်ရှာ၃ခုကိုเนาะကြက်ရှာ၃ခုကိုအဲ့ဒီဟိုဖန်ခွက်ထဲကစံလဲကိုထိုးထည့်ပြီးတော့တဲ့တန့်ပြက်ပြီးတော့တင့်တဲ့နေရာမှာတလလုံးထားပေးပါတယ်အဲ့တော့ဆင်မတော့ဟိုတန့်ပြက်ပြီးတင့်တဲ့နေရာဆိုတာကလေကျမတို့အိမ်ဦးကန်းဖះเจ้าတော်နဲ့အနီးဆုံးနေရပါဗောဒါဖះကိုလူတာလည်းမဟုတ်ဘူးเนาะဟိုဘယ်လိုခေါ်မလဲဖះနဲ့သက်ဆိုင်တဲ့အရာမဟုတ်ဘူးတေးသက်เนาะအစီရင်တစ်ခုနေနဲ့သာဆောင်ရက်တာဖြစ်တယ်เนาะဒါကြောင့်မလို့အဲ့လိုနေရမှာတလလုံးထားပါတဲ့အဲ့ဒီအစီရင်ကိုစလုပ်မယ်ဆိုရင်တော့တနင်္လာနေ့မှာစပြီးလုပ်ရင်အဆင်ပြေဆုံးပါတဲ့เนาะနောက်အင်္ဂါအမည်နာမမှာအင်္ဂါနဲ့အစပြုထားတဲ့အမည်ပိုင်ရှင်နေเนาะအင်္ဂါနဲ့အစပြုတဲ့အမည်ပိုင်ရှင်နေဟာစစစเนาะစလုံးစလေးစာကွဲဇမြင်ဆွဲညပေါ့เนาะအဲ့ဒါအင်္ဂါနဲ့အင်္ဂါနဲ့အစပြုတ်တဲ့ပုံကိုကြီးဟာအင်္ဂါနဲ့အစပြုတ်တဲ့အမည်ပိုင်ရှင်ပုံကိုကြီးเนาะအဲ့ဒီအမည်ပိုင်ရှင်ပုံကိုကြီးဟာတဲ့မိမိအတွက်မိမိပတ်ဝန်းကျင်အတွက်စိုးရိမ်မှုများရတတ်တယ်တဲ့ဒီလမှာကို့အတွက်လည်းကို့စိတ်ပူရတယ်ကို့နဲ့ပတ်သက်တဲ့ကို့ပတ်ဝန်းကျင်ကလူတွေအပေါ်မှာလည်းပဲစိတ်ပူရတာတွေရှိစေတတ်ပါတယ်ပညာရေးခရီးတစ်ခုလွဲချော်နိုင်လို့ဂရုစိုက်ဆောင်ရွက်ရမှာမယ်တဲ့เนาะဒါပြောရရင်တော့ပညာရေးနဲ့ပတ်သက်တဲ့ခရီးသွားမယ်ဆိုရင်ပြည်ရင်းခရီးပဲဖြစ်ဖြစ်ပြည်ပခရီးပဲဖြစ်ဖြစ်เนาะအမည်နာမမှာအင်္ဂါနဲ့အစပြုထားတဲ့အမည်ပိုင်ရှင်နေဖြစ်မယ်ဆိုရင်အဲ့ဒီခရီးစဉ်တွေမှာတော့အခုလက်ရှိလုပ်နေတာထက်ပိုပြီးအာရုံစိုက်ပါဘလောက်ပဲအစဉ်ချောနေတယ်လို့ဆိုပါစေဖြစ်ပေါ်လာနိုင်တဲ့လွဲချော်မှုတွေကိုချိုးပြီးသတိထားပါနော်ဒါဟာဘေးရင်ကိုနားထောင်ရခြင်းအကျိုးပဲဘေးရင်ကိုနားထောင်လိုက်လို့ဟဲ့မကောင်းမှုဆိုစိတ်ညစ်သွားတာမျိုးကောင်းတယ်ဆိုဝမ်းသာတာမျိုးဒီလိုမျိုးစိတ်ခံစားချက်ပြောင်းလဲဖို့အတွက်ဘေးရင်နားထောင်တာမဟုတ်ဘူးဘေးရင်ကိုဖတ်တယ်ဘေးရင်ကိုနားထောင်တယ်ဘေးရင်ကိုမေးတယ်ဆိုရသည်နော်လိုအပ်ချက်ရှိတယ်လို့ကြိုသိထားရင်ငါလိုအပ်ချက်ဖြစ်လာနိုင်တယ်ဆိုတဲ့အတွေးနဲ့ကြိုပြီးခရုဆိုင်နော်အဲ့ဒါဟာအရေးကြီးဆုံးမှာအဲ့ဒါဟာလည်းရေရာပါပဲနော်နောက်တစ်ခုကလက်ရှိအလုပ်နဲ့မတူသောအခြားအလုပ်တစ်ခုထပ်ပြီးတော့လုပ်ခွင့်ရရှိပါလိမ့်မယ်။အခုဘာအလုပ်ပဲလုပ်နေအခုလုပ်နေတဲ့အလုပ်မဟုတ်ပဲနဲ့နောက်ထပ်အလုပ်တစ်ခုကိုတွဲပြီးတော့နော်ဒီအလုပ်ကပြုတ်ပြီးနောက်အလုပ်ရတာမဟုတ်ဘူး။ဒီအလုပ်မဟုတ်ပဲနဲ့ဒီအလုပ်နဲ့မတူညီတဲ့အလုပ်တစ်ခုကိုထပ်တွဲပြီးတော့လုပ်ဖို့အခွင့်အရေးတစ်ခုပေါ်လာပါလိမ့်မယ်တဲ့နော်။နောက်ကျဲမကြီးကတော့အစာမကြေတာတီးချေအားနေတာတွေကိုတော့တလလုံးသတိထားဖို့လိုအပ်ပါတယ်တဲ့เนาะအချိန်ရင်းနဲ့ပတ်သက်လာရင်တော့ကံမကောင်းသေးပါဘူးတဲ့เนาะဟိုတောင်းနဲ့တူနားလည်မှုရပြီးသားချစ်သူတွေဆိုရင်လဲတယောက်နဲ့တယောက်မကြခဏเนาะစကားတွေများရတာညှိနှိုင်းရတာရှိစေတတ်တယ်အဲယောက်ျားလေးကလည်းမိန်းကလေးကိုเนาะဟိုခွင့်ပယ်မှုရှိရင်လဲပဲတေးသေးချာချာချိန်ချိန်ဆဆဆောင်ရွက်ပါเนาะမိန်းကလေးတွေကလည်းခွင့်ပန်လာတဲ့လူကိုပြန်ပြီးဆုံးဖြတ်ပေးဖို့ရမှာလည်းပဲချိန်ချိန်ဆဆစဉ်းစားဆုံးဖြတ်ပါเนาะဒါအခြေရေကံမကောင်းသေးဘူးဆိုတာဒီလိုတွေနေထိုင်ဆောင်ရွက်ရမယ်လို့ပြောချင်တာဖြစ်ပါတယ်အဲ့တော့
အင်္ဂါနဲ့အစပြုတ်ထားတဲ့အမိပိုင်ရှင်တွေအတွက်ယေရီယာပြုတ်လုတဲ့အကခရင်ညွန့်ရှင်ညွန့်ကိုပန်းအိုးနဲ့ပြင်းမိအင်္ဂါနဲ့တရက်ကနေစပြီးမိမိအိမ်ဖျားကျောင်းတော်မှာနော်ဖျားကျောင်းတော်မှာလို့ပြောတာနဲ့ဖျားရှင်ကိုပူဇော်ခြင်းဖြစ်ပါတယ်နော်ဖျားကျောင်းတော်မှာဖျားရှင်ကိုအဲ့ဒီခရင်ညွန့်ရှင်ညွန့်နဲ့တိတရားပန်းအိုးတစ်လုံးနဲ့ပြင်ဆင်ပြီးတလတာလုံးပူဇော်ထားရမှာဖြစ်ပါတယ်နော်အဲ့တော့နော်အမည်နာမမှာဘောဓုနံနဲ့အစပြုတဲ့အမည်ပိုင်ရှင်နေနော်ဘောဓုနံနဲ့အစပြုတဲ့အမည်ပိုင်ရှင်နေဘောဓုနံဆိုတာကတော့နော်ရာကောက်ရာပလဲလဝပေါ့နော်အဲ့ဒီလိုနော်အခရာတွေနဲ့ပေးထားတဲ့အမည်ကိုအဖွင့်အမည်အဖွင့်အနေနဲ့ပေးထားတယ်ဥမာအဝင်းအောင်တို့နော်ရဲ့လင်းတို့အဲစသဖြင့်ပေါ့ဗုဒ္ဓူးနဲ့အစပြုထားတာနော်အဲ့လိုအမည်ပိုင်ရှင်နေပါတဲ့အဲသူတို့တွေရဲ့ဒီတလတာကံကြမ္မာကတော့အဆက်အသွယ်အချိတ်ဆက်ကောင်းနေနဲ့တွေ့ရလိမ့်မယ်ဘယ်ကိစ္စအတွက်မဆိုနော်ကိုကစီးပွားရေးနဲ့ပတ်သက်ပြီးဆိုရင်လဲအဆက်အသွယ်အချိတ်ဆက်ကောင်းနေနဲ့တွေ့ရမယ်တဲ့တခြားသောလူမှုရေးကိစ္စတွေဆိုရင်လဲကိုယ့်ကိုကူညီမဲ့သူတွေနဲ့ပေါ်ပေါက်မှာဖြစ်တယ်တဲ့အဆက်အသွယ်တွေပေါ့နော်နော်ဘာသာစကားဆိုင်ရာအတတ်ပညာရက်တွေအထူးအောင်မြင်မဲ့လတလဖြစ်ပါရဲ့တဲ့နော်ဘာသာစကားဆိုင်ရာနော်ဘာသာစကားဆိုင်ရာအတတ်ပညာရက်တွေနဲ့ပတ်သက်ပြီးအထူးအောင်မြင်မဲ့ဆိုတော့မလုပ်ရမယ်ဆိုတော့ဒီလိုလပိုင်းကာလမှာဥမာပေါ့တခြားသောနိုင်ငံခြားဘာသာစကားတွေနဲ့ပတ်သက်ပြီးသင်ကြားတော့မယ်ဆိုရင်ဒီလိုလမှာစအဲနောက်တစ်ခါဆမရိုဒီဂျပန်မှာနော်ဟိုဂျပန်စာဖြေတာတို့ဘာတို့ပေါ့အဲ့ဒါမျိုးတွေဆိုရင်ဒီလိုလာတယ်မှာမေးတယ်စာမေးပွဲတွေမှာဝင်ဖြေပေါ့နော်ဒီလိုလူတွေကနာဒါတွေကအောင်မြင်မှုရှိမယ်တဲ့နောက်လက်ရှိနေထိုင်ရာနိုင်ငံငါနေပြီးတော့တဲ့ဒုတိယနိုင်ငံဒါမှမဟုတ်တတိယနိုင်ငံကိုခရီးသွားရမယ်တဲ့အဲ့ဒါလေးတစ်ခုပြောချက်နော်လက်ရှိနေထိုင်တဲ့နိုင်ငံကနေဒုတိယနိုင်ငံလို့ပြောရတဲ့ဆမရီမြန်မာနိုင်ငံကနေပြီးတော့ဥမာပေါ့ဟိုဘန်ကောက်ကိုထွက်သွားတယ်ဆိုရင်ဒါဒုတိယနိုင်ငံပေါ့နော်အဲ့တော့ဘန်ကောက်ကနေပြီးတော့မှအမေရိကန်သွားမယ်နယူးဇီလန်သွားမယ်စသဖြင့်ပေါ့နော်နောက်ထပ်နိုင်ငံတစ်ခုသွားရင်တတိယနိုင်ငံပေါ့အဲ့တော့ဟုတ်ပြီဒါကမြန်မာနိုင်ငံမှာနေတယ်လို့အကဲရမြန် oversea မှာရှိနေတဲ့လူတယောက်ယောက်ဆိုရင်အဲ့တော့သူကဒုတိယနိုင်ငံကိုရောက်နေပြီးသားရောက်နေပြီးသားဒါကြောင့်မလို့သူ့ကိုပြပခရီးရှိတယ်ဆိုတဲ့အဟောကိုအဲ့ဒီကြတော့သူကအဲ့လိုနားလည်ရမယ်နော်နောက်ထပ်နိုင်ငံတစ်ခုကိုခရီးသွားဖို့အကြောင်းပေါ်ပေါက်လာမယ်အဲ့ဒါဗုဒ္ဓနဲ့အစပြုထားတဲ့အမိပိုင်ရှင်တွေပါနော်နောက်တစ်ခုကဆုံးရှုံးမယ်လို့ထင်ထားတဲ့တန်မိုးကြီးပစ္စည်းတွေပြန်ရလိမ့်မယ်နော်ဆုံးရှုံးမယ်လို့ဒီပစ္စည်းကမထူတော့ပါဘူးငါပြန်ရဖို့လည်းရှိမှာမဟုတ်တော့ပါဘူးဒါဆုံးရှုံးတော့မှာပါလို့တွေးထားပြီးသားစိတ်ကိုလည်းလျှော့ထားလိုက်တယ်အဲ့ဒီပစ္စည်းကိုရှိပြန်ရောက်လာလိမ့်မယ်တဲ့နော်အိမ်အောင်ဖက်ရဲ့အောင်မြင်မှုသတင်းကောင်းတွေကြားရမယ်ဟာသိကောင်းတာပဲနော်အိမ်အောင်ဖက်ရဲ့အောင်မြင်မှုသတင်းကောင်းနေကြားရမယ်တဲ့နော်ကိုကိုတိုင်းနဲ့ကောင်းနေတယ်လေရှေ့ပိုင်းမှာနော်သူ့အဟောလေးကအဲ့တော့အိမ်အောင်ဖက်ရဲ့ကောင်းမွန်တဲ့အကျိုးတွေကိုလည်းသူခံစားရမှာပါအဲနောက်လူလွတ်တွေအနေနဲ့တော့အခြေရေးကောင်းမွန်တော့လေအိမ်အောင်ရေးအထိစီစဉ်မှုကတော့ခရီးမရောက်နိုင်သေးဘူးတဲ့နော်အခြေရေးကတော့ကောင်းနေတဲ့နော်ဟိုလူလွတ်တွေပေါ့နော်အခြေရေးကတော့ကောင်းနေဒါပေမဲ့အဲ့ဒီအခြေရေးကနေပြီးတော့အိမ်အောင်ရေးအထိစီစဉ်မယ်ဆိုရင်တော့ဒီလတည်းမှာအစီအစဉ်လက်တွေ့လုပ်ဖို့တော့လိုသေးတယ်လို့အဲ့လိုဖော်ပြထားပါတယ်။နော်ကျမ်းမာရေးရတော့ခါတွေအစ်အမြစ်တွေနာကျင်ထိခိုက်တာမျိုးတွေရှိနိုင်လို့ဒါကိုတော့သတိထားပေးပါလို့ဆိုပါတယ်။နော်ယေရီယာအနေနဲ့ပြုလုပ်တဲ့နာကတော့ဗုဒ္ဓနေ့တိုင်းမှာမိမိအိမ်ဖျားကြောင်းတော်မှာရွှေပန်းပွင့်ကိုးပွင့်နဲ့ငွေပန်းပွင့်ကိုးပွင့်ကိုတေချာပြင်ဆင်ပြီးပူဇော်ခြင်းပြုရမယ်။အဲ့တော့ရွှေပန်းတွေငွေပန်းတွေဆိုတာကပန်းဟုတ်နဲ့ထိုးလို့ရတဲ့เนาะပန်းတွေမဟုတ်ဘူးဒါကြောင့်ဆံမဆိုရင်မမိမိအတွက်လိုအပ်လို့ရွှေပန်းတွေငွေပန်းတွေကိုပြင်ဆင်ပြီးပူဇော်ဖို့မဖြစ်မနေလိုအပ်ပြီးဆိုရင်ဆံမလုပ်တဲ့ပုံစံလေးကဘယ်လိုလုပ်လဲဆိုတော့ကျွေးပကံများအဖြူเนาะကျွေးပကံများအဖြူလေးထဲမှာတစ်ဖက်မှာကို့အရေးအတွက်တိုင်းပေါ့เนาะကို့ဆိုရင်ကို့ပွင့်ပေါ့ရွှေပန်းပွင့်တစ်ဖက်မှာငွေပန်းပွင့်ပါเนาะဘယ်ညာရွေးချယ်စရာမလို့အဆင်ပြေစလို့တချမ်းစီထားဖဲ့အဒီပန်းနေရဲ့အပွင့်ကိုဖခင်ကြောင်းတော်ပေါ့เนาะဖခင်ကြောင်းတော်ဘက်ကိုထားပြီးတော့အဲ့ဒီလိုပကံလေးကိုကင်မပြီးဖခင်ရှင်ကိုအသေးအချာပူဇော်ခြင်းပြုဆက်ကတ်တာမဟုတ်ဘူးเนาะဖခင်ကအမွှေးရနံ့နေကိုလည်းအလှမခံမှု
班我来，阿路么看么，阿东么表布，明明也他那这样那大脸偏心哦。人呢，莫言到真来到这班里呢，不少艰难吃的，哎了，明明不少生那大脸，他那这样偏呢，哎的路，喏，不看家里的菜的不少吧，打。喏，班门里的啵，哦，有点么事的，班门里的，哎路里不少啦，不比生别把的。喏，哎的路里老板，哎那个。阿爸先抱住你来，上夜夜嘛，吃饱嘞。喏，那就看贾大伯人奶奶阿三舅嘞，阿咪扮仙嘞。贾大伯人奶奶阿三舅嘞，阿咪扮仙嘞，干嘞？干嘛嘞？喏，假如多美，我这看啥鬼多美？公表看也美，对面亲看也美。喏，高嘞，干的阿瑞吃的拉着喇叭。喏，假如多在木片没说了，假如多比说也喏，看啥鬼？我见拉萨哪里来多马包？我见看啥鬼？多见你来片没嘞？喏，假如多啦，悠悠那边白牙如个白牙如果多到了，马后边来嘞，对吧？叫你去保姆这边了，公主看伢啦，牛嘞细眉嘞，啊，对面看伢嘞，说嘞是个龙哈，那那里连来的，对面看伢嘞，说啦个假如他没有钱，喏，都话都哦，假如多到了，牛马后边嘞。今天嘛，今天呀，我不都去哪里不？哎喽，对你懂嘛？阿咪阿爷，最前铺看下呗。阿咪阿爷个得要最前看下了，喏，大牛嘞，去哪嘛嘞？大弟弟高龙阿姐你嘞喏？哎喽，哎你老弟弟高龙阿姐呀，哪敢来比喽？那得得叫伢爸来说喽，阿大看，嘛色比爸拉的对啦。阿呆看你话嘞，看人吃吃，报名啦，领妹嘞，然后就追他吧。喏，那不看电报谁报耶？妈，可以让十多亩山呀，龙安瑞。喏，俺弟那边伢呢，山呢，龙安瑞嘛那边，奥面目也是嘛撇得嘞。十多人呢，到山呢，老追；得人呢，到山呢，老追。俺弟呢，到山呢，你边伢办山呀，老追。哎呀，过也对家啊，老追嘛，不比奥面没。给人家过温柔你的。我也问他，阿老家嘞，阿里阿老伯说呀喏，阿大英达阿爹奥面虎也是嘛撇把嘞。那哎呀，表嘞老伢比咯，伯母高母呢，表嘞母吃奶呢，拉着拉撇得咯，跑边查把嘞。喏，哎呀，表嘞嘞吃奶嘛嘞嘞，阿里表嘞母哈，家大伯奶奶啥子来嘞？米半咸拽着，这个个高母呢，表嘞母路撇把，表嘞母路跑边查把嘞。阿罗六六的家罗。明明个吃亏搬烂钱看也没的，要家里偏偏门个里偏偏喏，我看看，表下路钱好多啊，钱干了，那都够。先马路，先马路没有人，这里重生一样，不喏，他先马，可能是个表人好把握，他把我家里有表钱了吧？喏，要家里个都人来嘛，是了，门个里有偷表棍是别没，门个里个都人来嘛，是了，要家里有偷表棍没是不熟的，哎呀的，他。表演员，单独啊，困也么好不包喏。啊，过了的的，先把裤表你的，家大不人呢？啊，三舅的，啊，你扮先的哈。每个礼拜别别要家里外撇撇，喏。明明我吃困搬垃圾，看也没的，是不是对？要家里说了，每个礼拜表烂嘛包喏。每个礼拜说了，要家里个表烂嘛包，喏，搞哪包？喏，哥哥吃饱的，是不是是卡哈？你们单明个绝对是饱的。喏，送片打扰过我送片不？喏，哎喽，古多年呢，就老亚马卡罗，阿爸先家大不人呢，但那配阿秋呢，不亚叫大不挨个，那配阿秋，喏，那配阿秋大块，就你这么好不喏，那配阿秋大块呢，不亚叫个不干得钱呢，大不挨，哎那个，你算输的阿钱嘛？啊，秋不挨个露的，啊，你呢？太对没？露天被扒的，喏，啊，穿内里，穿内里，干了，穿到啊，秋不挨里不露呗，露露的，喏，家大不人呢，太干了，没没办呢，这，那半夜啊，秋呢，不压脚不着，喏，你算露的车嘛？秋不挨你呢？太被露天被打扒的，喏，那到家。到家奶奶三舅嘞，你办先嘞嘞，到家奶奶三舅来干了，打哈不喏？大单车呢？哈，单车这个咯，到江南的包，哎呀，那啥子车嘞？米半线的嘞，都是这个咯。明明我过年白买的包棉买，拉着拉皮的，果然送下去，买木了，他的车也没。
哎呦，过来送票钱买木得里差没事哦，过来送票钱花来呢不？喏，到屋得里差吧嘞，啊，三道就是瑞，七六阳七六西阳嘞得里差吧嘞，过六这六哈，喏，先买哪里来标钱嘛？哎，到家就接啊，提拉得拉嘛，喏，到家就接啊，亚当就撇的，喏，亚当就撇的，阿奶说这些年嘞，钱干拉撇的，拉白卡撇的钱嘛多啊嘞，大家么喽？啊，三道的呢，不得比，莫喏，相差的龙眼的龙眼素颜呢，龙里的素颜呢，喏，明明也切表，老改呢，你呀嘛，啊，初步比较看人车，得里差不六二点嘞，喏，打扰三道路叫人你呀嘛，都是把老拉比的北京呢，喏，北京呢，偷查的三道牛骨肉，没印象嘛，唔，果然切六的三道牛骨，喏，切六比较相差的素颜喏。得力他呀嘛，撇得嘞。哎呦，阿里路得力他嘛，撇得路嘞。咪咪果然嘞呗，阿啥道，马云他道嘞，得力他吧嘞。喏，那这苦干，人龙提盖奶妈嘞。喏，哎呀，林业干个就阿奶你路吧。喏，人龙我嘞提盖奶妈嘞。大家么路，人龙嘞得晒嘞，再买有得力道，提盖奶奶路就来着。这苦苦嘞，人龙我有这来提笔，喏，拿钱多少堆出来多少，他没有。啊，苦嘞嘛，好不？我嘛，没等那六克零呢，过来那个喏，没等那六克零呢，不来打扰，伢老呢，保温多少牛体吃奶呢？喏，打我这里差不吃饱嘞。十三运动就是咩？唯有经过了，得拉打龙，小妈妈吃饱嘞，喏，大家都哦，过年嘞不？你那人嘛没外卖，你路压得拉不？压的所以看那你来吧不？喏，你那人嘛十三运。东九的一四队，唯有东南牛的，喏，但无积极回来的啵，他牛的不咯，相对呢，他的茶巴路收茶巴的，那个也唱的十对上月木娘，零零来家木看呀，茶巴的，哪里有来他的茶，这个表演喏，听啦，这啦喽嘛，到家，阿弥那嘛，到家呢，阿弥那嘛呢，啥子来报告的哈，哎，阿弥那嘛呢？喏，阿老老妹子阿表妹孙，啥啥也有，得力他呀嘛，晓得？喏，我今年不得比罗嘞呗，阿老二个都是把那车过，车来打牛的，马路米不得力他呀嘛，晓得吧嘞？喏，这嘛也也有，穿得来出得的，这嘛也有，得力他呀嘛，晓得？骨头这里呀，你那罗得得恰恰就老婆先嘛表姐嘛嘞喏，哎那个不如呢，伢你在嘛，硬培养教嘛是的，培养行，妹妹硬培养教嘛是的喏。啲細啲嚟不錯嚟，都係一老昂鐵咪老烏，咪咪誒皮阿蕉咪會老話咩？誒皮阿蕉我不如你人嚟睇，但咪阿飄嘢個，咪咪誒咪會但咪阿啲嘢，喏，我 juice 路下面冇好過喏，哦，啲啲茶茶但咪阿啲貴，但咪阿啲嘢，啊茶呢啲茶飄飄俾誒但咪阿飄嘢個，不如喏，啊佢好呢啦噶，阿咪阿媽噶到站呢，呢阿三表達，妥妥。哎，你单面啊，也盖呀嘛，不如呢，念你，那你妈妈说了，然后到家你嘛，家罗碰你讲过，喏，到家你嘛碰你讲过，多比多，到呢到克老的手，路边吧，喏，路人你嘛那边，下罗几的个小摊比下罗一车车马阿对车，喏，跟路吧，叫嘛路呀都木转，晓得路标比。小茶比罗路程比吧喏，哎呀到家吧喏，哎呀，新年新年奶奶啥茶的喏，阿弥班新年包，新年奶奶苏拉嘎家罗，大文部他先弄大瑞大乌菜那年那几包喏，大里呀，新年奶奶，哎呀，俺都啥茶的，新年奶奶啥事的不顾的家的，提包的开都。路呢是啥？亚奶奶，我这啊款也瑞迪拉的嘛，亚里没的。给，喏，骨头里面面弄喏，提包的开都不要来单呢。过年水弄啦，我哩呀，啊变成就啥比嘛，亚啦嘛好得多。干呢得菜，干我讲究啦嘞。哎呦，这手办干呢得菜呢，看啥困难哈？啊得干也，办不木罢了。阿妹妹，别蛮计算，路上是阿么路呗？提包的开多，收入要来大呢。阿对干也因阿好不急嘞。起码嘞，阿对干也因阿拉不出啊。别说白嘛，起码嘞，孤独感因阿心里呀，喏。哎喽，孤独呢，三年到
no, a yari, ah, longo, josa, some ya ba. I don't say, Maddy Malay, the coolie tape your chemare, Samaruri, Mesuri, nya apimono, Samaruri, nesing a lady lo babe. Goodo, look your light dane, Samaru near see tema, Boda, bada, Nessua Piashin, Goram yaji, yoget is a half yellow, Boda, bada, tree, a dread, look, see that, can you meet? To get up. Godo Surayo, Agodo Surayo, Eri Zagalonha. No, Boda Bada Mamma Hobabu, Lumio Bada. No, Machabe, Along Adwet. Bong Zagalon Chit. No, what a near Lesama, Salina, Yabi de Mare. No, Dajamaloke, Agudo, Kanata, Agudo Sura, Luran Jouti. Lopchen yen, that it do be Lopchet de Machemani, no, home, Baloma, Switch Lumiano, Lopchet, I'm your report, no, Alumio. Tale and Nezuba. Ero Sama Gup Yojana Kudu. Kudu, sorry, Niyama. No, Samaruri, Mesuri, Samale, who don't want to love away. Kudu, look, your light dog. Piashakura. No, Payama, Ben Yajan Simi Kalura. No, Natakuga, Zeri Vittori Dwa, we all should be asking any Ludena, or not. Tangaro Shinjati was Sunkata, Ludena, and I love it. Niemiro, Bounging it. And I are good on hold last, good over. And my tank come on a good over. Tabby me, the girl, Samaruri, a twee, bound JJ, tie up. Good old, so red, nay, ma. Mimi got two cents on sing it. I look at no bogo go, gown low, door center, a pin it look like that, man, the mia. A gong lonely at a good old chitty. No, come in, sunny red, come in, you like that, good old. She is sunny red go, she died like that. Kudo, no, daddy lay, a gono ha, kudo ba. A wet sun, lonely red, ludego. A wet sunny, be like that, kudo. No, go, Emma. A low la look at Winnelli, she like that, to eat, to ma. No, more lady, then my inny bali nebala. Hey, me, inny lea, ba like that. How dare, no, she rally will lava, a camiabo. Eddie jarro, eh, nail, nail. No, not muta yet. Jack and little she did, name be like, oh man, I muta my jack and don't lead it. She and not a chair be like me, yo. Ha, Jesu didn't like that, yeah. To win that worry. And Jesu didn't like that, yeah. To one that, ele pitware a chain. Go hard to go, lunchy, you go in them up, pitware a pd. And I a good old local. No, I don't say my good old surroundly. Samane, sadly and all, miss me now, ah, long old. No, my man gang and this is Jemari. No, Eddie look good old lego. No, sound your ba. Ero. Yojinaga, this sunny nene, sap you rebogoria. Lune suta, yan I net. Muije, quenyere, yale mes, or kudo, call me. No, tip out the ghetto, lulip your taro. Tip out the lipstick in chimney, but don't hope you lebe. Mimi deane, wait, tari, just eat to kua. Yo de eti, demori, down lay dwalo, that home set dwalo, go go yam, that lipstick in chimabo. No, that mu mu chin, I marry. Ero. Jemma yin yen again, you know, sunny and it's happy rebogory, no, Jemma and Ali, one die. Jemma yin yen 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 Sulwe Nalwe alone de Grom alone ere Sulwe Nalwe alone you regro shall net my own mule Sulwe Nalwe alosra alone mesero di balim and all a lolo la pasanyame at a Kanzakan little ya like de Junya little ya like de Dabime Jishi Ima Yara mu Mahobu Bono Lolo says Sulwe Nalwe Chitta Hamu Dariuro baby Ayamatan ere on your mu Nere Bono. And now, a cougar, in our bay, a chicken moo, can ya be less sound? Damamo, weegee, be at daddy, yashime, one da like da. No, da ain't on the kuma. Ain't on the kuma. I'm your amiga, I'm your dango with pipchit. No, I'm your danga, I'm your amigo with pipchit. Good is yama, ain't on pillow, you're like done it. I'm your the me, baby, I'm your daddy, ben, mammy in it. No, I'm your danga, I'm your the me, lady, ben, mammy in it. Upama so jabado, usia maye, no chia re, mute me, may sweetie. Ain't on bago, no, twa babiole, sro. Ain't on paye, chicken moo, can ya be less song, the mamma hoying, which you be a chin, can ya lay me, look sro. Mute me, may sweet, ya, ngaro nga, mute on shiaronga, yaro mesre, a great kure, mawine, go die.
阿生别别，喏，阿苗大爷可公表前路，喏，阿苗大爷吃开目标前路，但无既然来了，但他那上表示的未必咯 ，surprise， 老来大苗嘞，天来呢喏，我那表示阿讲嘞，喏，阿罗，阿听阿阿片喏，先马路诶的。บ่เนาะไอ้นางตะคู่มาอเมียวตาฤกก็รอซีบัวชาดาชาไก่น้องญาติเด้อบ่เอ้ออเมียวตาฤกก็ชาลาได้ซีบัวอุษาแท้ตาหล่นเนี่ยงวยจี้ไปอัดตาမျိုးฤเนาะโอ้มิมิเนี่ยแม่ม้าโหเนาะสิ่งเล็ดสุดโตสิ่งนักแก่โตสิ่งล็อกแก่โตดาเซอร์ไพรส์เนาะเวลาပြီးတော့ไปไล่ตาမျိုးฤดาแล้วဖြစ်နိုင်เนาะอเมียวๆဖြစ်နိုင်นะเออအဲ့ဒီလိုမျိုးတဲ့အိမ်နောက်ဘက်ကမိမိကိုချက်ခင်းပြီးတော့လက်ဆောင်လေးပေးတာမျိုးဒါမှမဟုတ်ရင်လည်းငွေကြေးပေးတာမျိုးငွေကြေးကပုံမှန်ပေးတာဆိုရင်တော့ဒီလိုထင်ရှားစရာမရှိဘူးလေ။ဒါနော်ပုံမှန်ပေးတဲ့ပုံစံမျိုးမဟုတ်တဲ့နော်ပေးအပ်ခြင်းမျိုးတွေလည်းဖြစ်လာနိုင်ပါတယ်။အတအားဝမ်းသာစရာကောင်းတယ်။ဆရာမအဲ့လိုအဟောလေးတွေနော်ဟောပေးရရင်စိတ်ထဲမှာတအားကြည်နူးတာပဲ။နော်နောက်တစ်ခုကအမျိုးသမီးများဆိုရင်တော့တဲ့သွေးနဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုတော့တတိထားတဲ့စနေနံနဲ့အစပြုတဲ့အမိပိုင်းရှင်နေနော်အမျိုးသမီးတွေဆိုရင်တော့သွေးနဲ့သက်ဆိုင်တဲ့ကျမ်းမာရေးကိုတတိထားပါတဲ့အမျိုးသားတွေဆိုရင်တော့စီးနဲ့ဆိုင်တဲ့ကျမ်းမာရေးကိုတတိထားပေးပါတဲ့စနေနံနဲ့အစပြုတဲ့အမိပိုင်းရှင်နေပါနော်အဲ့တော့နိုင်ငံရခြားဆိုင်ရာငွေကြေးများကလည်းအကျိုးအမြတ်ရနိုင်တယ်တဲ့ဒါနော်တခုထည့်ပြီးပြောထားပါတယ်စနေနံနဲ့အစပြုတဲ့အမိပိုင်းရှင်နေပါအဲ့တော့အဲ့ဒီစနေနံနဲ့အစပြုတဲ့အမည်ပိုင်ရှင်တွေအတွက်ကုသိုလ်ရေတရားပြုလုပ်ရမှာကတော့စနေနေ့တရက်ကိုရွေးချယ်ပြီးတော့တဲ့စနေနေ့အစပြုတဲ့ဇေဒီပထိုးဒါမှမဟုတ်ရင်စနေနေ့အစပြုတဲ့ဘုံကြီးကျောင်းနေမှာဖြစ်နိုင်ရင်တော့တန်ရှင်ရေလုပ်ပေးပါတန်ရှင်ရေကုသိုလ်ကိုကိုတိုင်းကာယကုသိုလ်အနေနဲ့တန်ရှင်ရေလုပ်ပေးပါတဲ့နော်အခရွေမြန်ဘောနော်အကြောင်းကြောင်းကြောင်းပေါ့โอ้ซีรีปะโทรี่พ่อญีจ้องนี่มาตั้วไปตันชินเยลุบพุอฉิงอาภิเนาะรอบตะคู่อจองจองอาภิมาไม่ผิดไหนมุซวยนองเนี่ยอเนซงตะเป็ดซี้หลู่เดอหลู่กุตุตะคู่รอลุบไล่ปาเนาะก้าวหน้าก็รอเสี่ยม่าก็รอบาผิดเสียจริงเลยสรอกตะเป็ดซี้เหวยตั้วพี่รอไอ้โกเหวยตั้วเนี่ยตะเป็ดซี้เนี่ยซีรีปะโทรี่เย็นเย็นมาตันชินเยลุบมั้ยเนาะพ้องหนอจีเจ้ามาตันชินลงแม้ป่ะเนาะเออเสี่ยม่าก็ดีมาပြောท่าดาตู้เยนันตภาวะนี้จ้าสนีนันเนี่ยอสปิ่ดเรเสรีปโทโหลပြောท่าတော့อแกยเมียนเสี่ยม่าเยจนเราจมารุหน้ามาสนีนันเนี่ยซะเรเสรีปโทก็แลชาพุขัดไปไม่ใช่ป่ะยะเรปยัตนะไม่ใช่อูเสรีปโทพ้องนี้เจ้านี่มาลุ่มหน่ายหมดตาอธิกဖြစ်ไปเลยเนาะชื่อเนี่ยเนาะสนีนันเนี่ยซะราโหชาပြီးတော့เนาะไอ้နေရာมาส่องแยกป่ะเออละတွေ့တန်ရှင်းမလုံနိုင်ဘူးဆိုရင်တော့အ ਨੇ ဆုံးတပြက်စီလေးတော့လှုပ်လိုက်ပေါ့နော်အဲ့တော့တပြက်စီလှူရင်ဆရာမတော့ဒီမှာဘောနော်အဟောလေးထုတ်ထားတာအ ਨੇ ဆုံးတပြက်စီတော့လှူပါလို့ပြောပေမဲ့အဲ့တော့သွားပြီးတန်ရှင်းမလုံနိုင်ဘူးနော်လှုပ်ပဲလှုပ်နိုင်မယ်ဆိုရင်ဆရာမတစ်ခုထပ်ဖြည့်လိုက်အောင်မယ်နော်တပြက်စီအပြင်ကိုအမိုက်ခေါ်လေးပါနော်ထည့်ပြီးလှူအဲ့အဲ့လိုတန်ရှင်းလှုပ်တဲ့ပျက်စီလေးတွေပေါ့နော်အဲ့ဒါလေးတွေပါထည့်ပြီးလှူလိုက်ပါအဲ့ဒါဆိုရင်တော့နော်စနေနေနဲ့အစပြုတဲ့အမြေပိုင်ရှင်နေအတွက်နော်ကောင်းမွန်တဲ့အကျိုးတွေထင်ရှားပြီးအကာအကွယ်လုပ်ရမယ့်အကြောင်းအချင်းရာတွေကိုလည်းအကာအကွယ်ဖြစ်စေအခုဆရာမပြောလိုက်တဲ့နေ့နေနေနဲ့သက်ဆိုင်တဲ့ဟောတွေမှာဇေရီယာလို့ပြောလိုက်တဲ့အရာတွေဟာဘာကိုဖြစ်စေဖို့ဆရာမလောက်ခိုင်းတာလေဆိုတော့သူ့ရဲ့ဟောတွေမှာကောင်းတာတွေလည်းရှိတယ်တရိထားစရာတွေလည်းရှိတယ်အဲ့တော့ဒီပြုတ်ခိုင်းတဲ့ဟာတွေဟာကောင်းလာတဲ့အကြောင်းအချင်းကောင်းနေတယ်ဆိုတဲ့အကြောင်းအချင်းရတွေပေါ့မှာကုသိုလ်နဲ့ဆက်ပြီးကောင်းချုပ်ပြည်ပြင်စေဖို့နော်ဒါကရည်ရွယ်မျှော်လင့်တာမဟုတ်ဘူးနော်ဆရာမဒီအကြောင်းတရားဟာဒီအကျိုးတရားရှိတယ်လို့ပြောတာအဲ့တော့အချို့အားနည်းတဲ့အကြောင်းတွေရှိနေရင်အဲ့ဒီအားနည်းတဲ့အကြောင်းတွေကိုအကအကွယ်ဖြစ်စေနိုင်ဖို့နော်ဒီအကြောင်းတရားတွေကြောင့်ကုသိုလ်ရည်ရွယ်အစီအရင်တွေကိုနော်လှုပ်ဆောင်ဖို့အဲ့ဒါဆရာမကအဲ့လိုလေးတိုက်တွန်းပြီးနောက်ဆုံးမှလှုပ်ခိုင်းတာဖြစ်တယ်